What you know about rolling down in the... အမေတခိုးရလိုက်ပြေးသွားပါပြီအမေဆင်ပေးထားတဲ့လက်စွပ်နဲ့ဆွဲချိုကိုအမေအိမ်ရပြီးမှထားပေးခဲ့ပါတယ်ဒါပေမဲ့အမေစိတ်ဆင်းရဲမှဆိုလို့ပြန်ယူသွားလိုက်ပါမယ် ATM ကလေးလက်ယူသွားတဲ့အမေလန်ခီမှငွေကန်ရတာအရန်အန္တရာယ်များတယ်လေအသက်ကိုညံဆောင်ဖို့အမေသင်ပေးထားတာတမမေးပါဘူးတားရဲ့ကောင်မလေးရရွံ့တသားလေးအမေရဲ့သူ့ရဲ့တတိယမြောက်ယောက်ျားမူးပြီးတော့ရိုက်လို့တဲ့အရှိသွားလေးကတော့ကျိုးနေတယ်ဘာမှစိတ်မပူပါနဲ့အခုတော့သူတို့ကွဲသွားကြပါပြီအခုလည်းကြည်လေသူလည်းလှုပ်လှုပ်မဲ့ဆိုပြီးထွက်သွားလိုက်တာ KDB နဲ့မဆက်နှစ်ခုလုံးမှအလို့ရခဲ့တယ်မင်းရဲ့ပြောရအောင်မေသူ့သားကိုချစ်တာတားလက်ခံသွားတယ်မင်္ဂလာဆောင်ပြင်ဘာလုံးมาလဲလို့ဟိုဘက်ရွာကိုဖျားရင်ဇန်ခီထွက်မယ်လေဩအတော့ပြောတာမဟုတ်ဘူးဘာလုံးมาလဲလို့ကိုမျိုးကိုတွားပြီးစီရင်အများကြီးဝယ်ပြီးတော့ရွာมาပြန်ရောက်မယ်လေဩအတော့လည်းမဟုတ်သေးဘူးအစီဘာလုံးมาလဲဩစီရောင်းတဲ့ပတ်စံတွေအများကြီးစုပြီးတော့နှင်းတို့အတွက်အကြီးစောင့်မယ်ဩလို့ရေးကိုမရောက်နိုင်ပါဘူးခဲ့ခဲ့ခဲ့အဲ့တော့တုံးနေလဲနေခဲ့လိုက်တော့นีนูมามียีตั้วคั่มลุอ๋อมามีเนมามีเบยมามีแหละอ๋ออะยามามียีกะคันไลลุโลอ๋ออะห่าเลยอูยายังจี้นี่เด้อ๋อไอ้บ่อูไล่ไก่บีบ่าล่ะอูไล่ไก่ไม่ได้แมะฮู้เซ่ไก่แมะไก่แมะยายาก็ล่ะเว้ยเนาะติล่ะตั้วแมะแกเว้ชิชิเปียวเมชิตะมาหนีมาเนี่ยเราชิไม่ยาหลบไปเมบาเมียมาโลเดบาเมียมาโลเดมาเลยอย่ามาซุนไอ้โลไซมูไกมูไม่ชีกว่าดีล่ะไอ้ห่าเฮ้ฮ่าชวยโบงาใจกว่าดีล่ะမင်းကြိုက်ကောမင်းကြိုက်မင်းနေကြိုက်တာမို့ငါလည်းကြိုက်တာသမင်ဝတ်တဲ့မင်းကလေးမှန်တယ်ညာငါအမျိုးလေးကလွင်အကုန်ရီးစားတကလိုက်ရောဘာကြောင့်ရဲတောက်တာလဲဆိုတာလဲမင်းဟုတ်ဒီကိုလက်တော့ကင်မရာမင်းအကျဉ်းမူပြီးတော့ဓာတ်ပုံလာရိုက်တဲ့ကောင်မလေးတယောက်ကိုလက်သွာဆွဲအကောဆွဲပြီးတော့မေးလိုက်တော့ကျွန်တော်အရက်မူးနေလို့ကျွန်တော်မိမ့်ပါနဲ့မှားပြီးဆွဲပြီးတော့ပါတဲ့အဲ့ဒါနဲ့ဘူလည်းအရက်တလုံးပဲခိုင်းပြီးတော့အကုန်တောက်လိုက်တယ်ပြီးပြီးတော့ဓာတ်ပုံလာရိုက်တဲ့ကောင်မလေးတို့တားစီခိုင်းပြီးတော့ကြိလိုက်တာတယောက်မှကိုမိမ့်ပါတော့မလောက်ဒီငါကြတော့ဘာဖြစ်လို့ငါမိမ့်ပါနဲ့မမားပါလားလို့မေးလိုက်တော့ဟာဆရာမိမ့်ပါ့ကိုတိတ်ချစ်တာကိုတဲ့အားဆိုရင်မင်းလည်းမင်းမိမောက်ချက်လိုက်အောင်စူးစားလို့ပြုံးပြီးလက်ပန်းတုံးချက်ကျင်းမလိုက်ဘူး။ဟိုရက်တော့မလာ။直播直播，速来速来！直播间也盘卡，太凶了。になってしまえばきっとこの夏は充実するのもっと猥琐ラーメンだけ信じて言うチャルやれ
တဘောပါ့မလားအစားဆိုတာမနေ့ပြန်မသေးကြဘူးကိုဘာဖြစ်သွားမလဲဆိုတာမသေးဘူးအဲ့တော့စားထားရတယ်အဝိတ်ကဆလို့ရတယ်ဝါလည်းလှနေတယ်ဆိုတော့ကျွန်တော်တို့အမျိုးတွေကဝါလည်းလှတယ်ပိန်လည်းလှမှာပဲဝိတ်ကဘလို့နေနေချမှာအဲ့တော့မပူပါဘူးနော်မပူပါနဲ့နော်ကျမမစားတယ်မကြိုက်တဲ့အသားတော့ရှိပါလေကျမကဖော်စလာသားမစားဘူးနဂါမစားဘူးနော်အာဒိုင်နိုဆောမစားဘူးကြောင်မစားဘူးဟိုဝေလငါမစားဘူးကြောင်မစားဘူးအကြွက်မစားဘူးပိုးဟက်မစားဘူးချင်းမစားဘူးကျမအဲ့ညာအိမ်ညောင်မစားဘူးကျန်တော့စားတယ်ကျမလဲဆဲရဒါမဲ့ကျွန်တော်ရင်ရင်ကျိကျိဆဲရပါတော့ခွေးသားလေးလို့အဲ့လိုဆဲရပါဘူးလိုမျိုးညင်ညပပဆဲရမဟုတ်ပါလေကျွန်တော်ရင်ကျိကျိရင်ကျေးပါတယ်ကျွန်တော်ရုပ်ကလေးနဲ့လန့်အောင်ချစ်ဆရာလေးရင်ကျိကျိအဲ့လိုမျိုးအကမခွေးသားလေးအဲ့လောက်ပဲအများကြီးလို့ညင်ညပပမဆဲဘူး